ဟုတ်ကဲ့လား
ဝိပါဒရာရှိကြောကြောဥပ္ပနေမှာဥပ္ပေ
သာတိတဲ့ပုဂ္ဂိုလ်ကလည်း
Sabe, sabe, sabe.
看那个好。
Yeah.
စ္စခံရဖို့ဟာတဲ့ညာလို့လောကသားကပြန်ရဖို့ညာတယ်ညာတယ်ဉာဏ်ကလည်းစစ်တဲ့သဘောဒီလိုတဲ့ဘာကြရ။ဘုံနာမြေလွတ်တဲ့ဒီချက်။မြေကသစ္စာကိုချက်။
ဒီကပြရတယ်